Dengar apa? ตัวละป่ะเลยตัวละสรอกอเมียจิรอเปียวผู้ไม่ใช่หรอกอะลาบาตาลาบาลีเนี่ยบ่ว่าไปเปียวมาป่ะบากองเซ็งมาแล้วไม่สิ้นซาหรอกป่ะมาเจ้ามาแล้วไม่สูญหรอกตะตองนี้เปียวมาป่ะเนี่ยก็ล่ะเยอะเสียชื่อล่ะก็ สาดออกดิไม่เตะบ่สาดออกดิไม่เตะတော့ลิเบนาเปลี่ยนถ่าเจนเลยเลือดดิหนาเลยฟูปอยซันนี่ผิดเจนน่ะญาเบ็ดแล้วส่วนมาหลุดออกมาหนาล่ะสาดออกไม่เตะอูยาดิอูทุกอย่างเลยสาดออกไม่เตะได้ขาจ้ะတော့ตัวฟูปอยซันนี่ผิดเจนน่ะเจนน่ะหลัวอะกาวมา สาเนี่ยจะสาตอกတွေเนี่ยตีสิเปียงเนี่ยยาตาတွေเปียงในคําดูตริถาอ่ะบาเลยตะโลอ่ะเออญาติพี่มาณีตรงอ่ะတော့ลิเบนาတွေบาชื่อจ้ะเลยสาตอกတွေไม่กล้านะครับไอ้สาตอกတွေอูจันสาได้คําจ้ะတော့ตุยลิเบนาปูจันนี่ยาวนาတွေผิดจ้ะสรุปจ้อတွေหนาล่ะปุ๊จันน่ะတော့ดูอ่ะกล้า KFC ลิตรเลยดูเลยจ้ะเดี๋ยวซูชิซ่ามาซูชิรอเต็มเลยซูชิอ่ะแน่ๆมาแล้วซ่าနေจ้ะไปสรุปเต็มมาเจนเนี่ยหาเนี่ย ไม่เตะไม่เตะတော့นี่ก้าวมาดิเนี่ยบ่อ่ะไม่เป็นอ่ะสาดတော့ไม่เตะหรอกกูอ่ะเอ็นนาชาเนี่ยญาติมาตัวเตะอ่ะเว้ยกูซ้าနေจ้ะอสากูเปียงไล่ตาเนี่ยกูตุยเนี่ยไม่เตะหรอกยอกอ่ะอาหารนี่ป่ะเนาะยอกอ่ะอาหารนี่เปลี่ยนปอแล้วป่ะจะน่าတော့บ่ไม่เตะ เราเย็นจังดูแลหมายอยู่ชื่อเกจังนะมาเลยซีฟู้ดนี่ไม่เตะบู ကျွန်တော်အားလုံးကြီးစေပါအဓိကတော့ဆီးဖူးတွေပဲပြုနေရတာဆီးဖူးတွေမတည့်ဘူးပေါ့ဗေဒါမတည့်လည်းကိုယ်လည်းမပြောတော့ဘူးဇပလင်းတွေမတည့်ဘူးများဇပလင်းတွေမတည့်ဘူးအဲ့ဒါဒီလေးပတ်နာတော့မှာအဲ့ဒါကရန်ကုန်မှာတော့လွန်ခဲ့တဲ့နှစ်20လောက်မှာဖြစ်တာကဘူးမဖြစ်တာကြားလားဘူး
တော့ရှောက်လဲနေတာပါရှောက်လဲနေတယ် KFC တော့တွေ့တယ်วันนี้มีข้าวกินอันนี้ด้วยค่ะอ๋อลูก็တော့ရှင်းပါတယ်နေရာလေးကငြိမ့်တက်တဲ့နေရာလေးပေါ့ဒီစစ်စစ်နေရာလေးတူပါစိုက်စီရင်ပေါ့ကိုကြည့်ဒီကြည့်အပြီးမှပဲပြန်ဆက်လိုက်မယ်နော်ပြီးမှပဲပြန်ပြီးတော့ပြန်ဖြစ်လိုက်မယ်我笑你笑笑你了吧我你们学生一样嘛一年ဒီမှာကြတော့နေရပူကျင့်နေအောင်ဒီမှာကြတော့နေရအရန်ပူပါတယ်ကဘာကြီးကတော့အားလုံးအတူတူပါပဲဘယ်နေရာမှာပဲနေနေလုံးလုံးရမယ်ဝင်ငွေရှိမယ်ဝင်ငွေရှိမှစားသောက်လို့ရမယ်သုံးဖြုံးလို့ရမယ်ဒါတော့ဘယ်မှာဖြစ်ဖြစ်အတူတူပါပဲဒါပေမဲ့နိုင်ငံကနိုင်ငံရေးတည်ငြိမ်မှုရှိတယ်စစ်တကြဖွံ့ဖြိုးတိုးတက်မှုရှိတဲ့ခါကျတော့တိုးတက်တာပေါ့ဒါပေမဲ့တိုးတက်ပုံတိုးတက်နေရတော့မတူပါဘူးဥပမာကျွန်တော်တို့ဒီအနောက်နိုင်ငံများကျတော့မြို့ပြတိဆောက်ရေးကိစ္စတွေကိုတော့တေချာစဉ်းစားပြီးမှမြို့ကိုတိဆောက်တာပေါ့မားကြတော့ဗယံမရာကြီးတိဆောက်ထားတာကိုတွေ့ရတယ်ပေါ့သူတပြည့်ဗန်ကောက်မြို့လိုနေရာမျိုးကသူတိမြအဆောက်အဦတွေအကုန်လုံးကိုရေခွက်တွေအကုန်လုံးအဆောက်အဦတွေစောက်ထားတာလမ်းမကြီးတွေကလမ်းကြီးတွေကအကျယ်ကြီးတွေနဲ့လူကူးမြင့်ကြားတွေကဂုံးကြော်သရားတွေနဲ့ဟိုဘက်ဖြတ်လိုက်ဒီဘက်ဖြတ်လိုက်ကားတွေများဟိုလူတွေရဲ့လုံခြုံရေးတို့တော့လူကြီးရဲ့လမ်းစီကံထိန်းသိမ်းရေးတို့ကိုထက်စင်စားတဲ့ပုံမပေါ်ဘူးမျိုးကြီးဖြစ်တဲ့အတွက်သူတို့ဖြည့်ရှင်းဖို့အတွက်ပဲစဉ်းစားတာပေါ့ပြည်သူကိုထည့်ပြီးစဉ်းစားတာလည်းမတွေ့အောင်အဲ့တော့သွားလာရတာစဉ်းမပြေပါဘူးဒါပေမဲ့ကိုတွေ့ရကြတော့ဒါအကောင်းဆုံးအနေထားတစ်ခုရှိနေမှာပေါ့ဥမာမျိုးကြီးမှာမြေကွက်တွေအားလုံးခြံထားတာတို့မိသားတွေမြေကွက်တွေတို့ပန်းကြံကြီးတွေထားထားတာတို့မရှိတော့ဘူးပြည်သူများနေရာတွေအကုန်လုံးအဆောက်အဦတွေကိုဆောက်ပလိုက်တာအဲတော့ပြည်သူများနေရာအလုံးကိုအဆောက်အဦတွေဆောက်လိုက်တဲ့ခါကျတော့သွားလာတာအဆင်မပြေပါဘူးအထူးသဖြင့်လူကူးမြင့်ကြားတွေမှာလမ်းကူးဖို့တော်တော်ကိုအဆင်မပြေတာပါခင်ဗျာတော်တော်လေးကိုအဆင်မပြေဘူးအဲ့တော့ရောဂုံးကြော်သရားတွေအလုံးကလည်းအမြင့်ကြီးတွေအပေါ်ရထားလမ်းတွေကလည်းအမြင့်ကြီးတွေဆက်လီကားရှိတာလည်းရှိတယ်ဆက်လီကားမရှိပဲဒီတိုင်းကုန်းချောင်းလျှောက်တရတာလည်းရှိတယ်အသက်ကြီးတဲ့လူတွေဒူးနာတဲ့လူတွေတွေအဆင်မပြေပါဘူးခါအောင်းဝန်တွေလမ်းဖြတ်ဖို့ကြတော့လေပလက်ဖောင်းတွေမှာလည်းဈေးတယ်ကြီးပဲအကုန်ရှုပ်ရှက်ခတ်နေတာ
အဲ့တော့မြို့ကြီးကတိုးတက်လာတဲ့ခါကျတော့ဟိုစတူတီဆောက်ထားတဲ့ပုံစံအနေနဲ့ကအဆင်မပြေပါဘူးတော့ဒါပေမဲ့လည်းတိုင်းပြည်ကတည်ငြိမ်နေတဲ့ခါကျတော့တစ်စိပြီးတစ်စိတိုးတက်လာတာပေါ့တိုးတက်လာတယ်နံပါတ်7တွေကောင်းလာတယ်ဒီရှာပြေစားတော့လို့ရလာတော့ဒီရှိပလန်တွေနဲ့စဉ်းစားတဲ့အခါမျိုးတွေကြတော့လေသူ့ရဲ့နဲ့သူ့တလေးပေါ့နော်အဲ့ဒါတွေကတော့အများကြီးတွေ့ရပါတယ်ကောင်းတာတွေလည်းအများကြီးပေါ့ဒါပေမဲ့မြို့ကြီးကိုရှိသမျှမြေခွက်တွေအကုန်လုံးကိုစောက်ဦးတွေစောက်ထားတာကိုတွေ့ရတယ်တော့ရှိသမျှမြေခွက်တွေအကုန်လုံးကိုအထက်မြေစောက်ဦးတွေစောက်လမ်းပေါ့လမ်းကြီးတွေအကျယ်ကြီးတွေစောက်တော့မြို့မှာနေထိုင်တဲ့ပြည်သူတွေအတွက်ကိုအစင်းသာပြီးတော့ပဲသဘောမျိုးဖြစ်နေတယ်အခုဒီစစ်မှုထမ်းတဲ့ကိစ္စက NUG CRPH နဲ့ဘာမှမဆိုင်ဘူးစစ်ကောင်စီကလူတွေကလှုပ်တာစစ်ကောင်စီကလူတွေကိုပြောရမှာမဆိုင်တာကလိုင်းမဟုတ်ကြပါဘူးအဲ့တော့စစ်ကောင်စီကလူတွေကသူ့အတူမစင်စားပဲဥပဒေထုတ်တာပေါ့အဲ့တော့ NUG နဲ့ဘာမှမပဆိုင်တဲ့ကိစ္စကိုဘာမှကြိုင်မထောက်ပါဘူးကိုတွေ့လို့မရအောင်လုပ်ပေးနေတဲ့လူတွေကိုကိုကမလုပ်ပဲနဲ့စစ်ကောင်စီဘက်ကနေလော်ဘီလုပ်တဲ့ပုံစံနဲ့ပြောဆိုနေတာတွေကတော့မမိုက်ပါဘူးเนาะတိုင်းပြည်မှာ resistance မရှိတဲ့ခါကျတော့သူတို့ထင်တယ်လို့လုပ်လို့ရတာပေါ့ resistance လည်းတကယ်ရှိလာရောခုခံမှုလည်းရှိလာရောအဲ့တော့နောက်ဆုံးသူတို့ဒီပြည်သူပဲအနိုင်ကျင့်တာပေါ့ဒါကိုကျွန်တော်ကပြောချင်တာအဲ့တော့မဆိုင်တဲ့လူတွေကိုဟိုရှောက်ပြီးတော့အပြစ်ပြောမယ်ဆိုတာဆိုင်တဲ့လူတွေကိုဘယ်လိုလုပ်ရမလဲဆိုတာပဲစဉ်းစားရမှာပေါ့အဲ့တော့ဆရာနာရှင်စနစ်အောင်ပါပဲဆရာနာရှင်ပြောတဲ့အတိုင်းနေတယ်ဆိုရင်တော့စစ်မှုလည်းမထမ်းခိုင်းဘူးနော်အေးစစ်စစ်သူတို့အုပ်ချုပ်တာကိုခံဒီမိုကရေစီလည်းမတောင်းဆိုနဲ့ဘာသာရေးလွတ်လပ်ခွင့်လည်းမတောင်းဆိုနဲ့နိုင်ငံသားလွတ်လပ်ခွင့်လည်းမတောင်းဆိုနဲ့ဖက်ဒရယ်အရေးလည်းမတောင်းဆိုနဲ့အဲ့ဒါဆိုရင်တော့ဘယ်သူမှလည်းစစ်မှုထမ်းရဘူးသူတို့ ਨੇ ပြောဘပကြီး2008အောက်ကနေနေလို့ရပါလေ2008ကိုဖျက်ခိုင်းပြီးတော့သူတို့ကိုယာတူကဖယ်ခိုင်းတဲ့ခါကျတော့အခုသူတို့ထင်သူတို့လုပ်တော့တာအဲ့တော့ဘသူကအတိကလဲဆိုတာကိုမြင်အောင်ကြည့်ဖို့လိုတာပါ။ဟိုမဆိုင်တဲ့လူတွေကိုကိုယ့်ကိုလွတ်မြောက်ဖို့အတွက်လှုပ်ပေးနေတဲ့စူးစမ်းနေတဲ့လူတွေကိုအခုလိုအပြစ်ပြောနေတာချင်းကမမှန်ပါဘူးနော်။မကွာပါဘူး။အခုရန်ကုန်မြို့နဲ့ဗန်ကောက်မြို့နဲ့ကျွန်တော်အမြင်ပြောလိုက်ရင်အတူတူပဲ။ဦးတော်ကတော့ကိုကမသိတော့ဟုတ်ပြီးအောင်နေတာ။မြို့ကြီးကတွေ့လျာနေရာမှာအကုန်တိဆောက်ထားတာကြည်ရတာယူရီးယားနိုင်ငံမှာလဲခရိုနီခရိုပြာတွေအားလုံးကအကုန်လုံးဒီနေရာတွေအားလုံးရှိသမျှကလေးကစားကွင်းတွေအားလုံးအဆောက်အဦဆောက်ထားတဲ့သဘောပဲကျွန်တော်မြင်ပြောရရင်တော့လူနေဘူးမသိတဲ့နေရာပဲအဲ့တော့နေသူတွေကသွားလာလှုပ်ရှားရတာတော်တော်အဆင်မပြေပဲနေရာပဲအဲ့ဒါတော့ပြည်သူတွေကလမ်းဖြတ်ရလဲခက်လမ်းတိုးရလဲခက်အပေါ်တက်အောက်ဆင်းအဲ့တော့အဆင်မပြေပါဘူးအော်ဘာမဟိုရှေ့နောက်စဉ်းစားထားပြီးတိဆောက်ထားတဲ့ပုံကခရိုနီခရိုပြာတွေပေါ့ဒီနိုင်ငံမှာလည်းအတူတူပါပဲဒီအုပ်စုတွေကပဲလဝကြီးအုပ်ပြီးတော့အကုန်လုံးတိဆောက်ထားပြီးတော့ပြည်သူတွေကတော့နင်းပြားဖြစ်ပြီးတော့တိုးကျိနေရတဲ့ဘဝပါပဲဘုံပြည်သေးပါလာပါပြီမှန်ပါလေအကုန်ပါပါတယ်ကျွန်တော်ပြောပြသားပါအကုန်ပါပါတယ်ဒီချိန်မှာမှသူတို့လူကျင်တဲ့ federal ကိုသူတို့မယူရင်တော့ဘယ်တော့မှရဖို့မရှိဘူး။အဲကြောင့်ကျွန်တော်တိုင်းရင်းသားတွေအားလုံးကိုပြောတာပါ။ကျွန်တော်ပြောတဲ့သဘောကတော့ပြန်မပေးနဲ့တော့ရတဲ့နေရာကိုနိုင်ငံတူတောင်းလုံးဝပြန်ပေးဖို့မစဉ်းစားနဲ့။ပြည်မကကြံခဲ့ရင်လည်းပြည်မကိုထားခဲ့ရမှာပဲ။ကိုဒေသကိုရအောင် federal ယူတော့။ဘာဖြစ်လို့လဲဆိုတော့ဆရာနာရှင်ကဒီလိုနီးနဲ့ဖြိုခွဲပြီးတော့ကိုယ့်နေရာတွေပါပြန်လာတိုက်မှာ။
ဥမာရက်ခိုင်းပြန်ပေးဖို့မစကိုရပြီးသားကိုပြန်ပေးဖို့မစဉ်းစားနဲ့တော့ကိုကပြန်ပေးဖို့မစဉ်းစားနဲ့တော့ပြမကလည်းယုံသွားမှာပဲပြန်နေတဲ့ကျွန်တော်တို့ယုံကြရမှာဒါပေမဲ့ပြန်ပြီးဖို့လုံးဝမစဉ်းစားနဲ့ကိုမရသေးလို့တို့ရပွားရင်လည်းကျွန်တော်တို့ကမုဒိတာပွားပေးရမှာဒီစစ်အာဏာရှင်အောက်မှာဘယ်ဒေတာမှမကြိုက်ရအောင်ကျွန်တော်တို့အားပေးရမှာလေအဲ့တော့အဖြေကဘာလဲဆိုတော့တိုင်းသားတွေမှာသူတို့ ਨੇ ပေါင်းထားတဲ့လူကြီးတချို့ပေါ့နော်အထူးကတော့အဲလူကြီးတချို့ကောင်းမာနေကြတာအဲ့တော့သူတို့ ਨੇ ပေါင်းပြီးတော့ဟိုဘူနေမြဲကြားနေမြဲဆက်အာနာရှင်ကိုအသက်သွင်းပြီးသူတို့လည်းဆက်အာနာရှင်ပုံစံနဲ့ပဲရာသက်ပန်နေခြင်းနဲ့လူတွေပေါ့ဥမာမွန်ဝါဆိုနိုင်ဆရာဦးနိုင်ဟန်သာတို့တွေပေါ့အခုဒီသူတို့ကဟိုဆက်အာနာရှင်နဲ့အတူဘလူကလေးလုပ်ပြီးနေခြင်းကြတာပေါ့နော်အဲ့တော့ဒါမျိုးလူတစုကပဲရှိတာပါတကယ်မွန်ပြည်သူတွေအားလုံးကဒုရီယာရောက်နေပါပြီအလွန်တန်ဝမ်းနေစရာကောင်းပါလေမွန်ပြည်သစ်ပါတီဆိုတဲ့ပါတီကြီးကမွန်ပြည်သူတွေတည်းမကြည့်ပါဘူးเนาะမွန်ပြည်သူတွေအားလုံးကဒုရီယာမှာအကုန်လုံးအလုံးလုံးနေရဘွားတွေရှင်သန်နေရပြီအဲ့ဒါကိုမွန်နိုင်ငံသမားတွေကောင်းကောင်းသိပါတယ်เนาะအဲ့တော့မွန်ဟာရခိုင်လိုပဲစီးလုံးလို့ရတယ်ဒါပေမဲ့ခက်နေတာကအရှိကဥဆောင်တဲ့လူတွေကဆရာနာရှင်နဲ့ပေါင်းပြီးလုပ်တဲ့ခါကျတော့မုံနေလဲစိတ်တက်ကြပြီးတော့ကိုယ့်အကူလောက်ရကြွရနော်ကျွန်တော်တို့ရောက်နေပါပြီရန်ကုန်သားတွေမန္တလေးသားတွေအခုမှသိတာကျွန်တော်တို့မုံပြည်နယ်ကတပြည်နယ်လုံးယူရီးယားရောက်နေပြီအဲ့တော့ဆရာနာရှင်နဲ့ပေါင်းစားနေတဲ့လူတွေဆရာနာရှင်စနစ်အောက်မှာအေးဆက်ဆက်နေတဲ့လူတွေကမသိတာကျွန်တော်တို့မုံပြည်နယ်တစ်ခုလုံးကယူရီးယားရောက်နေပြီအဲ့တော့မွန်ပြည်သစ်ပါတီကသိရဲ့သားနဲ့ကိုခေါင်းမာပြီးနေတယ်။ဒါကြောင့်မွန်ပြည်သူလူထုကစိတ်တက်ကြနေပြီလား။သူတို့ကိုလက်လည်းမခံပါဘူး။ဒါကိုအခုဒီအတွင်းမြင်အသိရှိတဲ့မွန်လူငယ်ခေါင်းဆောင်တွေကဥဆောင်ပြီးဒါမနေ့ကကွဲထွက်လိုက်တာပါ။အဲ့တော့ဘုကျော်ထွန်းမြတ်နယ်လူထူးချွန်ထက်မြတ်တဲ့မွန်ခေါင်းဆောင်ပေါ်လာဖို့လိုပါတယ်။အဲ့ဒီမွန်ခေါင်းဆောင်ရဲ့အောက်မှာမွန်ပြည်သူတစ်ခုလုံးမွန်ပြည်သူလူထုတစ်ခုလုံးမမရက်တည်မယ်ဆိုတာဒါအသေးစားပဲ။အဲ့တော့အရှိရနေသူကလန်းပိတ်နေကြတာဆရာနာရှင်နဲ့ပူဇာပေါင်းစားဘွားနဲ့နေနေကြတာပါအားကြောင့်ဆိုလိုချင်တာကကျွန်တော်တို့မွန်ပြည်နယ်တစ်ခုလုံးဟာလွတ်မြောက်ခြင်းနေပါပြီဒါပေမဲ့နောက်ဆုံးကြတော့သူတို့တွေလည်းရှေ့ရပေါင်းစားဆရာနာရှင်ရလည်းတကိုးထွားဆိုတော့ဘာမှမတက်နိုင်ပဲမွန်ပြည်သူတွေအားလုံးကိုယ့်ရဲ့ဒေသကိုစွန့်ခွာပြီးယူရီးယားနိုင်ငံမှာဝါရောက်အခြေချနေထိုင်နေတာပြပောင်40 50ရှိပါပြီအဲ့တော့ကျွန်တော်တို့ရန်ကုန်သားတွေမန္တလေးသားတွေရတာအထူးဆန်းဖြစ်နေကြတာပါအဲ့တော့ရန်ကုန်သားတွေမန္တလေးသားတွေရတာဒါအထူးဆန်းဖြစ်နေကြတာအဲ့တော့အဓိကပြောချင်တာကအင်းရဘဲမှမသွားပါဘူးမြို့ပြင်တနေရာမှာရောက်နေတာပေါ့အဲ့တော့အားလုံးမင်္ဂလာပါကျေးဇူးအများကြီးတင်ပါတယ်ကျွန်တော်တို့အထူးထွေပြောဖို့လည်းမရှိပါဘူးဒီနေ့ကလဲထွက်တာပေါ့လဲထွက်တော့ကိုကြည့်ဒီကြည့်ပေါ့မြို့ပြင်တွေကတော့ကောင်းပါလေမြို့ပြင်တွေကတော့ကျွန်တော်တို့ရန်ကုန်တိုင်းမှာပဲမြို့ကြီးတွေကမြို့ထဲတွေမှာကအာရှနိုင်ငံတွေရဲ့ထုံးစံအတိုင်းပြည်သူများနေရာကိုအဆောက်အဦတွေစောက်ထားတာပြည်သူတွေအပန်းဖြေတဲ့နေရာလည်းမရှိ
ပြည်သူတွေလမ်းကူဖို့လည်းမစင်စားတွေ့တဲ့များအကုန်လုံးဟိုက်ဝေးလမ်းတွေလျှောက်ပေါက်ဟောပြည်သူတွေအားဟိုအပေါ်ကနေဂုံးပေါ်နေတက်ခိုင်းเนาะအသက်ကြီးတဲ့လူတွေလည်းထည့်မစင်စားเนาะဒီဟိုသူကလုံးဝဟိုပြည်သူအတွက်လုံးဝထည့်မစင်စားတာတဲ့နိုင်ငံမှာပဲအဲ့တော့အဲ့ဒီအရာတွေကိုကျွန်တော်တို့ကသင်ခန်းစာယူဖို့လိုပါတယ် ဘလို့ပြောမယ်မျိုးတွေတုတ်တက်လာပြီသူတို့တိုင်းပြည်တွေပဲတုတ်တက်စီးပွားရေးပြည်သာပြည်သူကလူနေလို့မရတဲ့နေရာပေါ့ပြည်သူတွေကဒုက္ခရောက်သွားလာပြီဒုက္ခရောက်စားအသောက်ဝါဒဒုက္ခရောက်အမျိုးတွေပါဒါကြောင့်ဥရောပနိုင်ငံများဒီမိုကရေစီနိုင်ငံကြီးများစဉ်းစားပုံတွေတွေးခေါ်ပုံတွေအုပ်ချုပ်ပုံတွေမတူပါဘူးအဲ့တော့အမေဘလို့ပဲပြည်ပြ ကိုနိုင်ငံနဲ့ဆိုင်တော့အများကြီးတိုးတက်နေတယ်ပါမလေးရှားဆိုလဲမလေးရှားမှာပေါ့မလေးရှားနဲ့ဆက်ဂျိုဟူပေါ်တည်းမှာပါလို့မှာအရန်ကိုတိုးတက်ကွာလာလပူလဲဒီတိုင်းပဲစင်ကာပူလဲတွေ့တဲ့များနေရာကိုအဆောက်အဦတွေစောက်တာတောင်ကိုရီးယားဆိုးမျိုးလဲထုံနေလဲကောင်းပါဘူးအားလုံးမင်္ဂလာပါနော်ကျေးဇူးများကြီးတင်ပါတယ် အဲ့တော့တိုင်းသားညီကိုမောင်နှမတွေကိုအဓိကပြောချင်တာကကိုရကိုယူပဲကိုရရင်ပြန်မပေးနေတော့နိုင်ငံတည်ဆောက်ပလိုက်တော့အဲ့ဒါအကောင်းဆုံးချက်ပါလုံးဝပြန်ပေးဖို့မကြိုးစားပါနဲ့တဲ့နေဟာကအကုန်လုံးတနိုင်ငံလုံးဖြစ်သွားမှာပါအားလုံးမင်္ဂလာပါကျေးဇူးများတွေပို့လက်တော်မပြောင်းနိုင်ပါဘူးဘာဖြစ်လို့ဆိုတော့ပုံရင်ဖြစ်နေတာလေးပဲနာနားနေအားလုံးမင်္ဂလာပါ